အားလုံးပဲမင်္ဂလာပါကိုပါမ blog channel လေးကနေပြန်လည်ကြည့်လိုက်ပါတယ်ကျွန်တော်ဒီတစ်ပတ်သွားမဲ့နေရာလေးကတော့ကြိုက်တီယိုဖျားတော့ဖူးမှာပေါ့နော်လူတိုင်းဖူးနေကြပါပဲဒါပေမဲ့ဒီနေရာမှာထူးခြားလေးထူးဆန်းတဲ့နေရာလေးတစ်ခုပေါ့နော်လူတိုင်းကြိုက်တီယိုဖျားရောက်ပြီမဲ့တော့မဖူးပြတဲ့နေရာလေးတစ်ခုပေါ့နော်ဒီနေရာကဘယ်နေရာလဲဆိုလို့ရှိရင်တော့ကြိုက်တီယိုဖျားရဲ့ရေပြင်ကုန်းမြေပြပွဲမှာပဲရှိတယ်ရွှေနဲ့တောင်ဖျားဘူးရင်ပြင်ကိုရိုက်ပြတ်မှာဖြစ်ပါတယ်ကျွန်တော်ကြက်တီကိုဖျားကိုကျွန်တော်တို့တွေရောက်ပြီဆိုလို့ရှိရင်အရင်ဆုံးဦးဆုံးမနေ့စောစီမှာအာယုံဆုံးကပ်ပါတယ်အာယုံဆုံးကပ်တာတော့ယာကူးဆုံးနဲ့တတိထုံလေးကပ်ဖြစ်တာလေးပေါ့နော်တတိဆုံးကပ်ပြီးတော့ဆိုရင်တော့ကျွန်တော်ဒီရင်းကိုခဏလေးပြမယ်ပတ်ပြီးတော့မြန်မာယူရဲ့အစားအစာဖြစ်တဲ့ကောင်းချင်းပေါင်းနဲ့နန်းထောင်ဒီဟာလေးတော့ကျွန်တော်အရန်ကြိုက်နေတတ်တယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်တော့ရောက်ပြီးတော့ဈေးစစ်မယ်ဝယ်စားမယ်နည်းနည်းလေးတော့မြည်ကြည့်ရအောင်နော်ဟိုဆိုင်နည်းနည်းဒီဇိုင်းနည်းနည်းပေးနေကျွန်တော်ဝယ်လိုက်ပါတယ်ကျွန်တော်ဝယ်ပြီးရနောက်မှာတော့ဘယ်ကိုထွက်သွားမလဲဆိုတော့အခုကပြောတဲ့လက်တောင်ဝန်းလေးပေါ့ကျွန်တော်သွားပါတယ်ဒီပုံမှာဘယ်လိုမျိုးတွေတရားထိုင်လို့ရမလဲတရားအထုတ်လို့ရမလဲနောက်တစ်ခုကစံတော်ရှင်ကြိုက်ချီကိုစိတ်တွေမြည်ကြီးကိုဘောကနေပြီးတော့ဖူးမြော်ကြည့်လို့ရတဲ့ပုံလေးတွေကိုကျွန်တော်ရိုက်ပြပေးသွားမှာဖြစ်ပါတယ်ကြီးရှိနေသူများအနေနဲ့လည်းပဲကြိတ်တီကိုဖျားကိုရောက်မယ်ဆိုရင်ဒီပေါ်တက်ပြီးတော့ဖျားအေးသေးကိုပြုလို့ရပါတယ်တရေဝေးရှိတယ်ရေပြင်ပေါ်မှာပူးနေတယ်ဆိုရင်တော့မှာပဲအပေါ်ဒီnetတောင်ကုန်းလေးရတော့ဖြင့်တရေဝေးနဲ့ရမ်းအေးပါတယ်ခင်ဗျာကျွန်တော်ရှင်းနာလေးကိုသွားမယ်ဆိုရင်ဒါတော့ကြိတ်တီကိုဖျားကိုအနိကဖူးလို့ရတဲ့တောင်ကုန်းကတစ်ခုတည်းသောနေရာလေးပေါ့နော်ဒါတော့လေကားတက်တဲ့ချင်းညာဘက်ချမ်းလေးမှာရှိပါတယ်ဒီနေရာလေးကျွန်တော်အေးစစ်ပူမယ်ဒီပုံစံနဲ့မြင်ရတာပါဒီမှာဆိုတော့အားလုံးပဲစိတ်ချမ်းသာရင်ကိုယ်ကြမ်းမှညင်နေပြည့်အောင်ဆူတောင်းလို့ရပါတယ်ကျွန်တော်တို့ဆူတောင်းခဲ့ပါတယ်သူမနဲ့ဆက်ရပါတယ်ဆက်တော့ပါတယ်စားတော့အဲ့တော့ကျွန်တော်ဒီကနေတော့ဒီဘက်မှာဆိုရင်ကပီးကြောက်စားလည်းရှိပါတယ်ကပီးကြောက်စားတဲ့ကနက်တောင်ရဲ့ကပီးမော်ကွန်တန်လေးပေါ့နော်အဲနက်တောင်ရဲ့ကပီးမော်ကွန်တန်လေးရဲ့ဘေးမှာဆိုတော့ပိန်းနေပြီတော်တော်ကြီးပါတယ်ပိန်းနေပြီအခုတော့စပြီးတော့အဖူးလေးဖူးနေပေါ့နော်နောက်3လလောက်ဒီလိုကျွန်တော်တစ်ခေါက်ပြန်တော့မယ်ဆိုရင်တော့ဒီဥစ္စာကတော့ပိန်းနေသေးတော်တော်ကြီးပြီဗျအေကန်ကတော့ဒါဖုန်းကြီးကိုရှောက်ပြီးတော့စွန့်စားနေမှာထင်တယ်ဒီပိန်းနေသေးရတော့စားခြင်းနဲ့ဆိုတော့နောက်တစ်ခေါက်ကျွန်တော်တို့ရိုက်စီကိုဖျားကိုလိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ်အားလုံးပဲဒီနေရာလေးကနေပြီးတော့လူကြီးမင်းတို့အနေနဲ့တွားရောက်ပြီးတော့ပြည့်နိုင်ပါတယ်အမျိုးသမီးတွေတော့တက်လို့မရပါဘူးဒါတော့ချွန်းချက်ကလေးတစ်ခုပေါ့နော်အဆုံးထိကြည့်ရှုပြီးရတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုလေးမှာပြန်လည်ကြုံဆုံတွေ့ပါမယ်